Okay, alume mingla bya. MDS entertainment မှာပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော် review နဲ့ဒီ video လေးကတော့ Excel မှာပါတဲ့အသုံးဝင်တဲ့ vlookup function အကြောင်းလေးကိုကျွန်တော်ရှင်းပြချင်ပါတယ်။ဆိုတော့ကျွန်တော် Excel လေးကိုတွားကြမယ်။ Excel မှာဇာတ်လေးတစ်ခုကျွန်တော်အရင်ဆွဲထားရပါဗျာ။ဒီကောင်ဘာဇာတ်လဲဆိုတော့ကျွန်တော်တို့လူတယောက်ရဲ့မှတ်ပုံနေရဲ့နာမည်ရေးလိုက်စားရဲ့သူ့ရဲ့ဖားမီအသက် female သူ့နဲ့သက်ဆိုင်တဲ့ဟာတွေကိုကျွန်တော်ရေးထားတယ်ပေါ့ရေးထားပြီးတော့ကျွန်တော်တို့ vlookup function သုံးပြီးတော့ဥမာကျွန်တော်တို့ဒီနာမည်ဆိုလို့ရှိရင်ကျွန်တော်တူနေတာရှိလို့ရှိရင်ဒီ vlookup function သုံးရတာအဆင်မပြေဘူးပေါ့ဆိုတော့ကျွန်တော်တို့မတူရဲ့တူတာတွေမရှိနိုင်မဲ့ကျွန်တော်မှတ်ပုံနေနံပါတ် ID ကိုကျွန်တော်အသုံးပြုမယ်ပေါ့ lookup value ဆိုတဲ့နေရာမှာကျွန်တော်အရင်ဆုံး vlookup value ကျွန်တော်ရှင်းပြပါမယ်ဆိုတော့ vlookup function ကိုသုံးမှဆိုကျွန်တော်တို့ Excel မှာ function တွေသုံးတော့မှဆိုရင်ဒီများချင်းကိုအရင်ထိုးရမယ်ပြီးရင် function ရဲ့နာမည်လေးကိုပေးရမယ်ဟုတ်ပြီ function ရဲ့နာမည်က vlookup ဆိုတဲ့အတွက်ကြောင့်ကျွန်တော် vlookup လို့ရေးလိုက်မယ်ဝင်စာလေးပေးလိုက်မယ်ဆိုရင်ဒီမှာသူပေါ်လာမယ် lookup value table array column index number range lookup ဆိုပြီး၄ခုပေါ်လာတယ်ပေါ့ဆိုတော့ဒီမှာ lookup value ရဲ့ table array ရဲ့ column index number range lookup ဆို၄ခုရှိတယ်ဟုတ်ပြီ lookup value ဆိုတာကျွန်တော်ဘယ်လိုဟာလဲဆိုတော့ကျွန်တော်ဥပမာနဲ့ရှင်းပြပါမယ်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့ဥပမာကျွန်တော်အခုဒီမှာသုံးထားတဲ့ table မူရင်း table ရှိရမှာနော်ကျွန်တော်သုံးတော့မှဆိုရင်ကျွန်တော်မူရင်း table ရှိရမယ်ဥပမာကျွန်တော်တို့လူတွေကိုကျွန်တော်တို့စစ်ထုတ်ချင်တာလားဒါမှမဟုတ်ကွန်ပျူတာတွေကိုစစ်ထုတ်ချင်တာလားကွန်ပျူတာတွေကိုစစ်ထုတ်မှာဆိုကျွန်တော်ဘာနဲ့ထုတ်မှာလဲဥပမာ ID နဲ့ထုတ်မယ်ကျွန်တော် ID လေးကိုရိုက်လိုက်တာနဲ့ဒီပစ္စည်းကဘာနုစားပါသူ့ရဲ့ဈေးနှုန်းကဘယ်လောက်ပါအဲ့လိုမျိုးသူကွန်ပျူတာရဲ့ quality တွေကိုသူက auto နောက်ကနေကိုကတစ်ခုချင်းနဲ့ live ပြီးရှာပြီးရေးနေကြမလို့အောင်ဒီ vlookup function လေးကအသုံးဝင်ပါတယ်ဥပမာလူတွေဆိုလဲကျွန်တော်တို့မှတ်ပုံနေနံပါတ်လေးကိုထည့်လိုက်တာနဲ့သူ့ရဲ့နောက်ကဒီလူနာမည်ရဲ့သူ့ရဲ့နေရာလေးစားသူနဲ့ပတ်သက်ဆိုင်တဲ့ information လေးတွေကျွန်တော်ကြောက်တော့ဒီ vlookup function လေးကသုံးပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဥပမာနဲ့ပြမယ်ဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော် copy ကူးလိုက်မယ်ပြီးရင်ဒီမှာထားလိုက်မယ်ခေါင်းလေးခြေလိုက်မယ်ဆိုတော့ကျွန်တော်ဒီမှာမှတ်ပုံနေနံပါတ်ထည့်မယ်ပေါ့မှတ်ပုံနေနံပါတ်ထည့်ပြီးတော့ဒီမှာနာမည်တွေပေါ်စီရင်နေရလိပ်စာတွေပေါ်စီရင်အဖအမည်တွေပေါ်စီရင်တယ်ဆိုရင်ကျွန်တော်တို့ vlookup function လေးကိုအသုံးပြုရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အရင်ဆုံးကျွန်တော်ဒီမှာမှတ်ပုံနေနံပါတ်ထည့်မယ်ဆိုတော့ဒီနေရာမှာတော့ဘာမှမရှိတော့ကျွန်တော်ဒီမှာနာမည်ပေါ်စီရင်တယ်ဆိုတော့ကျွန်တော်ဒီမှာ function ရေးမယ်ဆိုတော့ညီမချင်းvlookup ရေးလိုက်မယ်သူ့ရဲ့ function နာမည်ပေါ့ okay ပြီးရင်ကွင်းစာမယ်ကွင်းစာပြီးလို့ချင်းကျွန်တော် lookup value ဆိုတာသူအရင်ဆုံးဒီမှာအပြာတန်းလေးနဲ့ပေါ့နည်းနည်းခက်မနက်နက်လေးနဲ့သူပြပေးနေတာဆိုတော့ lookup value ကိုထည့်ပေးပါဆိုတဲ့ဒိတ်ပဲပေါ့ဆိုတော့ကျွန်တော် lookup value ထည့်ပေးရမယ်ဆိုရင်ကျွန်တော်တို့ကြည့်ကျင်တဲ့တန်ဖိုးကဘာလဲဆိုတော့ဒီမှတ်ပုံတွေအောက်မှာကျွန်တော်တို့မှတ်ပုံတွေနဲ့ဆိုပြီးတော့မှတ်ပုံတွေလေးကိုရိုက်လိုက်တာ ਨੇ ဒီမှာသူက auto ဖြည့်ရမယ်ဆိုတော့ကျွန်တော်ကြည့်မယ် lookup value ကဒီနေရာဆိုတော့ဒီနေရာလေးကိုကျွန်တော် click ထောက်လိုက်မယ်ဆိုရင်ဒီမှာI2 ဆိုပြီးပြနေတယ် I2 ဆိုပြီးတော့ပြနေတယ်ဆိုတော့အဲ့ဒါပြီးလို့ရှိရင် lookup value ပြီးလို့ရှိရင်ကျွန်တော်တို့ comma လေးခံလိုက်မယ်ပြီးရင် table array ကဘာလဲဆိုတော့ကျွန်တော်တို့ဒီစစ်ထုတ်မဲ့ table array ပေါ့ကျွန်တော်တို့ဒီနာမည်တို့နေရာလိပ်စာတို့ကျွန်တော်ဘယ်ကစစ်ထုတ်ကမှာလဲဆိုတော့ဒီမူရင်း table တွေကျွန်တော်တို့စစ်ထုတ်ကမှာဆိုတော့ဒီကျွန်တော်တို့ table array ကိုမှတ်ပေးမယ်မှတ်ပေးတဲ့နေရာမှာကျွန်တော်တို့ကဒီ lookup value ကိုပါအောင်မှတ်ကမယ်နော်ဘာမှတ်ပုံနေနံပါတ်ကိုကျွန်တော်တို့ထည့်ရမှာဆိုတော့ဒီမှတ်ပုံနေနံပါတ်ကိုခြံပြီးတော့ B ကနေ FT သွားပြီးမှတ်လိုက်လို့ရှိရင်ကျွန်တော်ဒီ function ကစစ်ထုတ်လို့မရတော့ဘူးဘာလို့လဲဆိုတော့မှတ်ပုံနေနံပါတ်ကိုကျွန်တော်မှတ်ခဲ့လို့ table array ထဲမှာထည့်ပေးထားမယ်ဆိုတော့ကျွန်တော်တို့ဒီမှတ်ပုံနေနံပါတ်ကနေပြီးတော့ဒီ FT female ဆိုတဲ့နေရာထိကျွန်တော်တို့ table အဆုံးကြီးကျွန်တော် select ပေးလိုက်မယ်ဟာ column အကုန်လုံး select ပေးလိုက်မယ်ဒီလို down arrow တွေနဲ့ column လိုက်အကုန်လုံး select ပေးလိုက်မယ်ပေးလိုက်ပြီဆိုတာ table array ပြီးသွားပြီပေါ့ table array ပြီးသွားပြီသူကဘယ်လိုစစ်ထုတ်မလဲဆိုတော့ကျွန်တော်သူကဒီမှာအရင်ဆုံး number 1 lookup value ဒီမှာထည့်တဲ့ value ကိုကြည့်မယ်ကြည့်ပြီးရှင်သူကဒီမှာဒီ number 1ကဒီထဲက lookup value ကဒီကောင်လားဆိုတော့သူကသွားစစ်တယ်စစ်ပြီးတော့ဒီကောင်ပြလို့ရှင်သူနဲ့သက်ဆိုင်တဲ့ဥမာ column index number ထည့်ပေးရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ table array ပြီးရရင် comma လေးခံပြီးမယ် column index number ထည့်ရမယ်ဆိုရင်ကျွန်တော် column index number ဘယ်လိုတက်မလဲဆိုတော့ကျွန်တော်စမှတ်မယ်ပေါ့ကျွန်တော်အခုခုနက A ကနေပြီးတော့ FT စပြီးတော့
မှတ်လိုက်တယ်စာမှတ်တဲ့နေရာကို1နောက်တစ်ခါ2နောက်တစ်ခါ3 4 5 6ဆိုပြီးရှိပဲဥပမာကျွန်တော်တို့ B ကနေစမှတ်တယ်ဒီရှိဆိုရင်ကျွန်တော် B က1 C က2ပေါ့ဗျာဆိုတော့ကျွန်တော် A ကနေစမှတ်တယ်ဆိုတော့ဒါ A က1ဆိုတော့ကျွန်တော်နာမည်ကပါလဲနာမည်ကဒီ column ဒီ column index မှာ1ဒါ2ဆိုတော့2နေရာမှာရှိတယ်ဆိုတော့ကျွန်တော်နာမည်ပေါ်စီကျွန်တော်2ရေးပေးရမယ်ဒါကြောင့်ကျွန်တော်တို့ဒီမှာ3နာရေးပေးလိုက်ရင်သူကဒီနေရက်လိပ်စာတွေပေါ်မယ်ဆိုတော့ဒီမှာနာမည်ဒီမှာနေရက်လိပ်စာဆိုတော့လွဲကုန်ပြီတို့နာမည်ကိုရေးမယ်ဆိုရင် column index မှာ2ကိုရေးပေးမယ်ကိုမပြီးနောက်တစ်ခုက range lookup မှာကျွန်တော်တို့ for ဆိုတဲ့ဟာတွေကိုရွေးပေးရမယ်တော့ဒီလိုစာနဲ့ရိုက်ရေးလေးရတယ်ဒါမှမဟုတ် tab ဒီကောင်လေးကို tab click နှိပ်ပြီးတော့ရတယ်ဆိုတော့ green လေးပိတ်မယ်ကျွန်တော်တို့ function ကပြီးသွားပြီပေါ့ဆိုတော့ဘာ၄ခုပါမယ် lookup value ရဲ့ table array ရဲ့ column index number ရဲ့ range lookup ရဲ့ဆိုတော့ဒါ၄ခုဆိုတော့ကျွန်တော် enter ခေါက်လိုက်မယ် okay ဆိုတော့ကျွန်တော်ဒီမှာ area တက်နေတယ် area ဘာလို့တက်တာလဲဆိုတော့ကျွန်တော်ဒီမှတ်ပုံနေနေရာမှာဘာတစ်ခုမှမထည့်ရသေးဘူးเนาะဆိုတော့ကျွန်တော်ဒီမှာမှတ်ပုံနေထဲမှာထည့်ပေးရမယ်ကျွန်တော်မှတ်ပုံနေမှာထည့်ပေးတဲ့နေရာမှာကျွန်တော်ဒီမူရင်း table array ထဲမှာရှိတဲ့မှတ်ပုံနေနံပါတ်ကိုပဲသူကထည့်ပေးလို့ရှိရင်သူကဒီမှာ set ထုတ်ပေးမှာဖြစ်ပါတယ် auto မရှိတဲ့ဟာတွေကိုကျွန်တော်တို့ရေးလိုက်ပြီဆိုရင်တော့သူက function အလုံးလုံးတော့မှာမဟုတ်တော့ပါဘူးဆိုတော့အရင်ဆုံးကျွန်တော်တို့ထည့်မယ်မှတ်ပုံနေနံပါတ်ကဒီမူရင်း table ထဲမှာအရင်ဆုံးရှိရပါမယ်ဥပမာကျွန်တော်တို့ sign တစ်ခုမှာ ID ကျွန်တော်တို့ copy စီတွေကို ID နဲ့ကျွန်တော်တို့ရှိရစင်းတွေကိုကျွန်တော် ID တွေထည့်ထားတယ်အဝယ်သူကလာဝယ်ပါတယ်ကျွန်တော်တို့ရှိရစင်းရှိတဲ့ပစ္စည်းတွေကိုပဲသူကဝယ်သွားမှာဆိုတော့ကျွန်တော်တို့မှာထည့်ပြီးသားဟာတွေကိုပဲသူကဝယ်မှာဖြစ်တော့ကျွန်တော် ID ရိုက်လိုက်တာနဲ့သူမှာပစ္စည်းကဘာပစ္စည်းဘာမျိုးစားဆိုပြီးသူရဲ့တက်ဆိုင်တဲ့ဟာတွေအော်တိုကြလာမှာဖြစ်ပါတယ်မရှိတဲ့ဟာကြတော့ဝယ်မယ်ဆိုတော့မဖြစ်နိုင်ဘူးเนาะမရှိတဲ့ဟာဝယ်လို့တော့မရဘူးဆိုတော့ကျွန်တော်တို့ဒီမူရင်းဒီဘက်မှာရှိတဲ့ဟာကိုသူက lookup value နေရာမှာထည့်လို့ရမှာပါဆိုတော့ကျွန်တော်ဒီမှာမှတ်ပုံနံပါတ်ဥပမာထည့်ပြမယ်ဆိုတော့ကျွန်တော်ဒီကောင် copy ကူးလိုက်မယ်နော် copy ဒီမှာနှိပ်လိုက်မယ် okay သူကပြောင်းသွားပြီဆိုတော့ကျွန်တော်နေရာလိပ်စာကိုလည်းကျွန်တော်ကြားစေချင်တယ်ပေါ့နော် auto ကြားစေချင်တယ်ဒီကောင်လေးကို auto တက်စေချင်ကျွန်တော်တို့ vlookup function လေးကိုတောင်းပါမှာမြင်ရချင်း vlookup ဆိုတော့ vlookup ဆိုပြီးကျွန်တော်ရေးလိုက်ပြီပြီးရင် table lookup value ဆိုတာကျွန်တော်ဒီကောင်ကိုပဲ lookup value ပေးရမယ်ဆိုတော့ဒီကောင်ပေးလိုက်မယ်ကောင်မှာခဏလိုက်မယ်table array ကဘာလဲဆိုတော့ table array ကကျွန်တော်တို့ပြန်ပြီး table array ကိုပြန်မှတ်ပေးရမယ်ဒီကောင်ကနေပြီးတော့ဒီအထိကိုကျွန်တော်မှတ်ပေးလိုက်မယ်ပြီးကောင်မှာပေးလိုက်မယ် column index number ဘယ်လောက်လဲဆိုကျွန်တော်တို့နေရာလိပ်စာပေါ်ခြင်းညာဒီကွက်မှာဆိုတော့ကျွန်တော်နေရာလိပ်စာဘယ်မှာရှိလဲဆိုတော့1 2 3မှာရှိတယ်ဆိုတော့ကျွန်တော်တို့3လေးကိုရေးပေးလိုက်ရမယ်4ရေးပေးလိုက်မယ် green လေးပိတ်လိုက်မယ်ဆိုရင်နေရာလိပ်စာပါနော်ဆိုတော့ကျွန်တော်နောက်ကဟာဒီပဲအတူတူအဲ့လိုဖြစ်စေချင်တယ်ဆိုရင်ကျွန်တော်ဒီလိုမျိုးဆွဲလိုက်လို့ရှိရင်မရဘူးလား okay ရပါပြီသူရဲ့နီးဆိုရင်သူရဲ့ဖားမြေသူအသက်သူရဲ့okay ဒါလေးကကျွန်တော်တို့ vlookup ရဲ့အသုံးပြုပုံလေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီမှာလည်းတခြားအောက်ကိုထပ်ပြီးဆွဲချမယ်ဆိုလည်းရတယ်နော်အများကြီးပဲကျွန်တော်ဆွဲချကြမယ်တခုချင်းကျွန်တော်ဒီကောင်ကိုဆွဲချလိုက်မယ်ကိုလိုချင်တဲ့အတိုင်းတာလေးပေါ့ okay ကျွန်တော်ဒီမှာ area တွေကုန်တက်နေတယ်ဆိုကျွန်တော်ဒီမှာ value တွေမထည့်ရသေးလို့ပေါ့နော်ဒီက area ဒီတိုင်းဘာမှမရေးဘဲနဲ့ area ပျောက်စေချင်တော့ကျွန်တော်တို့ if error function လေးကိုသုံးပြရမှာပေါ့နော်ဒီမှာတော့ကျွန်တော် if error function အကြောင်းတော့ကျွန်တော်မပြောတော့ဘူးကျွန်တော် vlookup အကြောင်းလည်းကျွန်တော်ပြောမယ်ဆိုတော့ဒီမှာဥမာဒီမှတ်ပုံရမှာကိုကျွန်တော်ကူးလိုက်မယ်ပြီးဒီကောင်မှာဘယ်လိုပြောင်းလာပြီသူ့ရဲ့နာမည်ရဲ့သူ့ရဲ့နေရာလိပ်စာရဲ့ဖြစ်နာမည်ပေါ့နော် okay auto ပြောင်းသွားပြီနော်ဆိုတော့နောက်တစ်ခုကျွန်တော်ထပ်ပြီးဖြည့်ပြမယ်ဒီဟာကိုကျွန်တော် copy ကူးလိုက်မယ်ကျွန်တော်ဒီမှာဖြည့်လိုက်မယ်ပေါ့ဖြည့်မယ်သူက auto ပြောင်းသွားပြီကျွန်တော်ဒီကအပေါ်ဟာကိုကျွန်တော် copy ကူးလိုက်မယ်ပြီးဒီမှာနော်ချလိုက်မယ်ဆိုရင်သူက auto ပြောင်းသွားဖြစ်ပါတယ်vlookup function သဘောတရားလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် function အကြောင်းလေးတွေကိုလည်းထပ်ပြီးတင်ပေးသွားပါမယ်ဗျကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ထားပေးပါဦး